ပြတယ်ထက်တန်းပြတယ်တက်ကတူဆီယာမကြီးတော့ပါတယ်ဒါကျွန်တော်အမှန်ပြောတာငါကျွန်တော်အဲ့လောက်သိတယ်ဗျအချက်လက်တွေလည်းရှိတယ်ဗျဘာအချုပ်ချာအာဏာလဲလို့မင်းအောင်လိုက်ကဲဖတ်ရှင်းအောင်အခုကိုကိုလှိုင်းကိုကိုလှိုင်းဆိုတဲ့ကောင်လည်းကျွန်တော်သိတယ်ခင်ဗျားတို့ကျွန်တော်ရှော့မတွက်နဲ့ဘာကြောင့်စစ်တပ်တွေကထွက်သွားတာဘာကြောင့်ထွက်သွားတာလဲစစ်တပ်တွေကတော့ကျွန်တော်မေးကျန်တဲ့လူမေးခင်ဗျားတို့တရင်ချက်လက်လွဲသွားမယ်သူများမရာကြာကူလီရိုက်လို့ထွက်တယ်အခုဝင်ကြီးဖြစ်ဆိုတော့ပေးခြင်းနဲ့မက်ဆေ့ကအရင်ရှင်းနေဗျာကျွန်တော်ပေးခြင်းနဲ့မက်ဆေ့ကဘလို့ပြောရမလဲကမ်ဘောဒီးယားမှာယာယီခိုလုံဖို့အခြေအနေတွေလည်းပါတယ်အားလုံးပဲမင်္ဂလာပါယမန်နေ့ကကမ်ဘောဒီးယားဝင်ကြီးချုပ်စီးနေဥက္ကဋ္ဌတို့နဲ့တွားရောက်တွေ့ဆုံခဲ့သည့်ဘိုးချုပ်မူကြီးမေအောင်လိုင်၏အထူးကိုယ်စားလှယ်ဝင်ကြီးဦးကိုကိုလိုင်ရဲ့နောက်ကျောင်းရာဇဝင်ကိုဆရာကိုရှယ်လေးမှဖော်ထုတ်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးလိုက်ပါတယ်။ပြည်တော်စုတမရမြန်မာနိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနဲ့နိုင်ငံတော်ဝင်ကြီးချုပ်ဘိုးချုပ်မူကြီးမေအောင်လိုင်၏အထူးကိုယ်စားလှယ်အဖြစ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရုံးဝင်ကြီးဌာနနှင့်ပြည်တော်စုဝင်ကြီးဦးကိုကိုလိုင်သည်2024ခုနှစ်ဇူလိုင်လ31ရက်မှဩဂုတ်လ2ရက်အထိကမ္ဘောဒီးယားနိုင်ငံသို့အလုတ်တဘောခီးစဉ်တွားရောက်ခဲ့ကြောင်းစစ်ကောင်စီထုတ်သတင်းစာများကဖော်ပြလျက်ရှိပါတယ်။ဆိုတိုက်ခဲ့တဲ့ကျွန်တော်ရဲ့တိုက်ပွဲလမ်းကြောင်းကဘိုခင်ညွန့်လည်းကျွန်တော်တိုက်ခဲ့တာပဲ။ဘူတန်းရွှေတို့လက်ထက်မှာလည်းကျွန်တော်တိုက်ခဲ့တာပဲ။ဦးသိန်းစိန်လက်ထက်မှာလည်းမမှားတာမှားတာမမှန်တာကျွန်တော်တိုက်ခဲ့တာပဲ။ဒေါ်စုလက်ထက်မှာလည်းကျွန်တော်တိုက်ခဲ့တာပဲ။နော်ကျွန်တော်ကပြည်သူဘက်ကရှိနေတဲ့ဒူတယောက်ဗျ။နော်ပြည်သူဆိုတာခင်ဗျားတို့ကရန်ကုန်မန္တလေးကိုစဉ်းစားနေတာကျွန်တော်တပြည်လုံးကိုစဉ်းစားတာဟုတ်ပြီလားအော်ဗမာတည်းရဲ့ခေါင်းထဲမှာပြည်သူလို့ပြောလိုက်ရန်ကုန်မန္တလေးပဲခူးလောက်တို့ကအဲ့လိုတွေးတာဟုတ်လားရန်ကုန်မြို့ကြီးမိထိန်သားနေတယ်မန္တလေးမြို့ကြီးမိထိန်သားနေတယ်တခြားတိုင်းရင်းသားဒေသမှာအဲ့လိုရရဲ့လားဒါကြောင့်ဖက်ဒရယ်လीကဲဒီမှာဇလန်းစကြရအောင်ဥနေဝင်ကဖက်ဒရယ်ပြည်နယ်တွေထောင်ပြီးခွဲထွက်သွားမှာဆိုလို့တဲ့အာနာသိမ့်တာတဲ့အဲ့ဒါအာနာသိမ့်ရဲ့ရေတောက်မြင့်ဟုတ်ပြီနော်သိမ့်လိုက်တယ်ပေါ့โอเคဖြတ်တန်းလာတယ်88မှာမြန်မာနိုင်ငံရဲ့အချုပ်ချာအာနာအတွက်အာနာသိမ့်တာတဲ့ဟာဟုတ်ပြီအခုတခါအာနာကိုထိန်းတာပဲပြောပြောသိန်းတာပဲပြောပြောအချုပ်အချာအချုပ်ကတယုတ်အချာကလာတယုတ်ကလာပဲမြို့နယ်ကောင်မှာရှိတယ်ဗမာစစ်စစ်တရားမြို့ပြင်ရောက်သွားပြီလေကျွန်တော်ပြောနေလေမင်းတို့ပြောတဲ့အချုပ်ချာအဆွေးနွေးပွဲတိုင်းမှာအချုပ်ချာလို့ပြောပြီးတော့အဲ့ဒီပြောတဲ့စစ်တပ်ကတယုတ်ကလာတွေနဲ့ပဲအလုံးလုံးနေတာလေစီးပွားရေးကိုလေရင်စီတင်သွင်းတာလေတယုတ်ကလာပဲဒါကျွန်တော်အမှန်ပြောပြတာပါတင်သွင်းတာညာတင်သွင်းတာဟာဟူရာလောက်တာတို့နိုင်ငံသားထွက်ရင်ဖာတယ်နဲ့အိပ်ဖို့တွေပြစ်တစားနဲ့နေဖို့တွေလဲတရုတ်ကလာပဲစီစဉ်ပေးတာလေတို့သားသမီးတွေကတရုတ်ကလာနဲ့ပဲညားတာလေအဲခင်ဗျားတို့ဘာပြောမှာလဲကျွန်တော်ဟာမဟုတ်ဘူးဆိုရင်အောင်မင်းသမီးကိုထောက်ပြလိုက်မယ်လေဟုတ်တယ်မလားဟာကလာပေါင်းစုံသွားလို့ဗျာကျွန်တော်တော်တော်တားယူရတယ်ဗျာနယူးယောက်ဒါကကျွန်တော်အမှန်ပြောတာရဲလေးဆိုတာတိတိလေးဒီကောင်နမရဲလေးဆိုတဲ့ဒီကောင်တိတိလေးဖြစ်သွားပြီဒါကျွန်တော်အမှန်ပြောတာကျွန်တော်လူကိုယ်တိုင်တွေ့လာတာလူကိုယ်တိုင်စကားပြောလာတာဗျဟာတလောက်ကြီးတော့မလုံနဲ့ငါတို့တိုင်ပြီးစောက်ချက်တွေဘောင်းစုံကွဲပါမယ်အဲ့လိုပြောယူရတယ်ဟမ်ရခိုင်နေလို့လို့လားကီးရင်နေမွန်နေရှမ်းနေကချင်နေလှုပ်လို့လားချင်းနေလှုပ်လို့လားမဟုတ်ဘူးနော်ပြောချင်တာကဟိုဟာဒီကောကလားမုံလို့တရုတ်မုံမဟုတ်ဘူးအဲ့ဒါကိုပြောတာမဟုတ်ဘူးနိုင်ငံဂျာသာတရုတ်ကလားကိုပြောနေတာဗမာပြည်ကတရုတ်ကလားကလည်းဒလန်အဲ့ဒါလည်းမှတ်ထားအောင်အဲ့ဒလန်အစ်စ်တည်းဟဲ့တရုတ်လူကုံကူးတာလေတရားအောင်မှလက်ထိတ်ခတ်လို့မရအောင်လူကုံကူးတာကျွန်တော်ကတီတီချာချာအသေးစိတ်တည်တယ်လူ
တရုတ်ပြည်ကိုလည်းမြို့ပေါင်း40လောက်ရောက်ခဲ့တဲ့လူအဲ့မှာလူကုန်ကူးခံလိုက်ရတဲ့ចောင်းဆရာမတွေ၊စည်ရီးမတွေအကုန်လုံးကိုကျွန်တော်မေးကြည့်တာဗမာတရုတ်ကခင်ဗျားတို့မျိုးချစ်တယ်လေခင်ဗျားမျိုးချစ်လို့ခင်ဗျားတို့ဗမာကိုကျွန်တော်ပြောတာနော်တရုတ်ရောက်ကဖန်ဒီပြီးရောက်လာတာမဟုတ်ဘဲနဲ့တရုတ်ကလာနဲ့ရောက်လာရောက်လာတဲ့ပုံစံတွေကဘလို့မကိုအေးယူလို့မရတဲ့ပုံစံတွေနဲ့ရောက်လာတာမြမပြီမှာအစိုးရလာစားနဲ့မလောက်ဘူးโอเคเนาะခုနကကျွန်တော်ပြောတဲ့တာကောနဲ့အချကလောင်ညာတာကောနဲ့အချကလောင်ကအဲ့ဒီမလောက်တဲ့ကျောင်းဆရာမတွေရုံးစည်းရမလေးတွေကိုကီပင်းလုပ်လိုက်တယ်ဟုတ်ပလားတိုက်ခန်းလေးတစ်ခုငှားပေးလိုက်တယ်တလားဟုနှစ်သိန်းလောက်နဲ့အဲယားကွန်လေးနဲ့တတားလေးထားထားလိုက်တယ်၆လလောက်နှစ်သိန်းပေးပြီးတော့ဝင်အိတ်နေလိုက်တယ်တလားနှစ်သိန်းနဲ့ပြီးတော့တရုတ်ပြည်ကအဆက်တွေနဲ့ချိတ်လိုက်တယ်ဟိုမှာငါအဖွင့်ထားတဲ့ company ရှိတယ်မင်းအစည်းအဝေးတွားတက်ရမယ်မင်းတွက်လေလက်မှတ်ဖြတ်ပြီးပြီဒီမှာစာအစာတန်းတွေအကုန်ရှိတယ်အစည်းအဝေးရောက်ရင်မင်းဘာတွေပြောရမလဲငါတို့ဘာတွေလုပ်ရမလဲဆိုတော့ခက်တီတီနဲ့ဂျင်းထည့်လိုက်တာဟိုရောက်တော့ပြန်မရတော့အဲ့ဒါမျိုးကျွန်တော်အများကြီးတွေ့တယ်ဖမ်းလို့ကိုမရဘူးသူ့ဘာသာသူလေမော်တက်ပြီးဟိုရောက်ပြီးတော့ဟိုဘက်ကအစည်းအဝေးဆိုပြီးတော့တွားတော့မှတရုတ်နဲ့ညာကုန် okay အလဲတန်းပြားတွေအထက်တန်းပြားတွေတက်ကတူဆီယာမကြီးတောင်ပါတယ်ဒါကျွန်တော်အမှန်ပြောတာငါကျွန်တော်အဲ့လောက်သိတယ်ဗျအချက်လက်တွေလည်းရှိတယ်ဗျဘာအချုပ်ချာအာဏာလဲလို့မင်းအောင်လိုက်ကဲဖတ်ရှင်းအောင်အခုကိုကိုလှိုင်းကိုကိုလှိုင်းဆိုတဲ့ကောင်လည်းကျွန်တော်သိတယ်ခင်ဗျားတို့ကျွန်တော်ရှော့မတွက်နဲ့ဘာကြောင့်စစ်တပ်တွေကထွက်သွားရတာဘာကြောင့်ထွက်သွားရတာလဲစစ်တပ်တွေကတော့ကျွန်တော်မေးကျန်တဲ့လူမေးခင်ဗျာတရင်ချက်လက်လွဲသွားမယ်သူများမရာကြာကူလီရိုက်လို့ထွက်ရတယ်အခုဝင်ကြီးဖြစ်နေရှင်းဒါမှဒီကောစာတတ်တယ်ဒီကောအင်္ဂလိပ်စာဘာညာတတ်တယ်ဒါမှကျွန်တော်ကတော့ right turn နဲ့ပတ်တယ်နော်ဒီကောခွေးလေးကျဖို့လောက်ထားတာလက်တွေ့ဇပွဲပေါ်မှာချပြီးရေးမလားဆိုရင်ခွေးလေးကျဖို့လောက်ထားတာကျွန်တော်ကဟုတ်ပြီလားကမ်ဘောဒီးယားသွားတယ်အကြောင်းသုံးပါးနဲ့သွားတယ် BBC BOA ကြီးညာတာပါနေသူတို့အတွင်းသတင်းမရရရင်လည်းသူကြီးညာလို့မရဘူးသူတို့ရဲ့သတင်းဌာနပြဿနာကသူတို့ကဲ့သို့သောအခြားသတင်းဌာနများရရှိမှသာလျှင်ကြီးညာသည်အဲ့ဒါမှတ်ထားဟုတ်တော့မဟုတ်အခြားသတင်းဌာနများကတင်ပြထားသောအကြောင်းအရာများကိုကြီးညာသည်ဒါကျွန်တော်ပြောတာအကြောင်းသုံးပါးနဲ့သွားတယ်ပထမတကြောင်ကမြန်မာနိုင်ငံစာဝတ်နေရေးပြည်သူစာနဲ့ရိတ်ခါမလုံလောက်တော့ဘူးအဲ့လိုမလုံလောက်တော့တဲ့အတွက်ကမ်ဘောဒီးယားအညံ့ဆုံးဆန်ကိုဝယ်သွင်းမှုဝယ်သွင်းပြီးတော့ဗမာပြည်မှာရှိနေတဲ့အနှိမ့်ဆုံးဈေးနဲ့ကိုက်ညီမဲ့ဆန်ရဖို့အတွက်ဆွေးနွေးတယ်အတိတ်ချက်ပြောပြနှစ်ချက်မြန်မာနိုင်ငံဖြစ်ပွားနေတဲ့အခြေအနေတွေကိုအာဆီယံမှာကမ်ဘောဒီးယားကထိုးဖောက်ဝင်ရောက်တိုက်တွန်းပြီးတော့လုံနိုင်တမျှစွမ်းဆောင်စွာလုံနိုင်ပေးဖို့နံပါတ်3အချက်ကမြန်မာပြည်မှာဖြစ်နေတဲ့အခြေအနေတွေမကောင်းတော့ဘူးဆိုရင်ပထမ step အနေနဲ့ခိုလှုံဖို့အတွက်ကမ်ဘောဒီးယားနိုင်ငံကယာယီနေရာပေးဖို့ဘာဖြစ်လို့ကမ်ဘောဒီးယားကိုຢາຢູ່ແລ້ວສໍທ້າຍບໍ່ປຽແຮງທ້າຍອະເມຣິກັນແນ່ໄຊຖ້າລະລິກຳບໍດີຍາຕຽວແນ່ໄຊຖ້າລະບາເບ້ເບ້ເບ້ຕຽວກໍດາໄລຕົວຫັ້ນເນາະຕຽວກະລູຈິນທູ້ຈ່ວຍໄລດາລິຕຽວກະເພ້ສະມາລິໄຣດະກະບາລົງໂອຕູກະກະເລງກະຈິດແນ່ເພ້ໃຫຍ່ຫນີແດ່ກອງລິຕືໂຮບາຍ້າຍໄລມາຈູຈောက်ລະອະກູອ້າຍຂັນແນ່ຢາບີລິສໍໍປີ້ຈິນແນ່ເມສເຊກະອະຍັງຊິນແນ່ບ້າကျွန်တော်ဖေးကျင်တဲ့ message ကဘယ်လိုပြောရမလဲကမ်ဘောဒီးယားမှာယာယီခိုလုံဖို့အခြေအနေတွေလည်းပါတယ်ဟုတ်ပြီနော်ပထမအဆင့်ကိုမြန်မာနိုင်ငံစားနပ်ရိက္ခာမလုံလောက်တော့ဘူးသူတို့အားလုံးတွတ်ပြီးပြီကမ်ဘောဒီးယားကအညံ့ဆုံးခြံနဲ့အညံ့ဆုံးကောက်ပဲတီးနဲ့တင်သွင်းဖို့
好比喏，对了，而且就那太表面，阿西亚嘛，跟莫里亚你呢，亚子佬，突破文要带装备不？这对呀，而且你呢，阿里那窟窿不露嘛，没亚罗无所谓。把皮路来路就那表你了，提高你窟窿呀下你来路就那人一步来哩，就那蛮大没表的，就那蛮大表的，就那没亚不？说到阿库撇多嘞撇到哪里有哩？就喏，先别嘛，不等这个多啊，先嘛这样，都要加保姆，保姆的哈，皮毛也不说了，都要加哦。我八路来来说了，都要加也说加哦。啊，专干保密些，人家地臭味道，要加也嘞，要得那样嘛。但那泡皮说了呢，人就偷嘛嘞。好比喏，把皮路来说要加，哎你妈盘看他呀嘞，这嘛爸妈们撇不嘞，这钱变少难为嘞嘞。啊，我胳膊嘛皮我没了，你妈现在就啊没骗你，旅游嘛的，奥丹啥的，亏得苦的，直播的，跌累的，我三米多没，我阿路表弟讲的嘞，你讲的是？但因那旅游保守，你讲你得了啦，我身上去了，谁当老师呢？你呢？你弄你们弄，哎，他不会不嘛？你讲你啊，苗苗得了，谁当老师老的？哎，你这哪里？身体受多大的穿？这老路他妈上路开呀，拉手表骗你了。我说我 report 判你来了，我留在他那。你 report 呀，我转。哈，突突三三级的呢，但这二级的有骗你。说到北京呢，没谁个。你讲呢？那从前年来比没？啊，谁吃？比不着，不嘛的比龙啊！如如白山关欧沙古吧，他卡的带多欧嘛，把别个都打欧，他妈妈在俺呀比来的跟你，他妈妈在俺呀也。李兰奥内路恰比亚们，把后盘啊恰比亚们不成啊，比利安那亚的，比利安那亚，后刚不成这边把的有喏，哎你刚讲那表来哦，妹妹嘛，肯一百嘛，你给他吧瓜，这不呢也欧里吧瓜，眉毛路有哪瓜，肯一百那卡一开来皮皮中熬夜。我看一张对你的瓜，哈哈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 哈！没有看一傻逼的傻大哥看傻你了，这老白表呢？哎，你狗妈呢？老辣的，没奥来大爷没妈呢？老辣的，也奥的吧？俺那才多些，没弄骂他，好比了 ，OK？ 哦，看一七六点六。压比了，没有人这么大数了。表兄弟，看一眼没有保密的单票，管一点瓜。面老难保，牙工对难保。嘿哥，我讲你，票比做完了吧？没眉毛啊，对枪没十几万哦。没么实在，牙十倍没，牙是出来，好比啦。我这个表了，打 information 哦。啊，不单是那些东西，俺都算个啦呗，没差没弄。北京呢没谁个，俺都留家里。那从边没，干毛的亚嘛，这头拿比手机没，不老装的，路都还敲车子，克罗尼的吧把子的，这敲克罗尼阿罗那么好，好不啦？你打住都还敲车，打算奥马天朝你的。是打的，也是的，也跟的，真的打的，不的不母的，把皮断了。我讲别的嘞，我讲识别，拿手带母识别，我好啊，判看他嘞。哎，你识别啊？血里有骨断了，得要判他嘞。我代表来哩，我这人没麻木，都带母带断了，表来哩，没那来垫边嘞。啊，垫边嘞，什么 graphic 的把嘞？哎，你 graphic 讲来表。阿萨嘎这开马四小那困了五六表的
ဘာဖြစ်လို့ရှစ်ဦးဖြစ်နေတာလဲဆိုတော့ကားမောင်းတမားပါပြက်တက်လို့လိုက်ပါသူခုနှစ်ဦးမှာမောင်းတော်ဒေတာမွတ်စလင်နှစ်ဦးပါပါတယ်ဟုတ်ပလားကားမောင်းတမားနဲ့ဆိုရင်ရှစ်ယောက်မင်းတို့တင်းကိုအသေးချာကြည့်တတ်မြင်တတ်စဉ်းစားတတ်ဖို့လို့ကားမောင်းတမားကိုပြက်တက်ပြီးဆွဲချနေတာမင်းတို့တွေ့တယ်အဲ့ဒါကြောင့်အဲ့ဒီမှာသူတို့ကကွန်မြူနတီစတန်ဒတ်ရကာဘာလောက်လိုက်တာ ਉਹ အတန်မဲကြရတယ်ရုပ်မမြင်ရဘူးကြည့်လို့မရဘူးဆိုတော့မင်းတို့ Facebook ပေါ်တာဘလောက်ကြာပြီလဲကွာအဲ့လောက်တုံးကြရလားကွာအဲ့လိုတုံးနေတဲ့အတွက်စစ်တပ်ကမင်းတို့ကိုခေါင်းရောနေမီဖိမာချနေတာကွာဟမ်လိုက်နှိပ်ကြည့်ပေါ့ကွာပေါ်လာရောအဲ့လောက်တုံးစောက်တုံးမကြတဲ့ဟာတွေငါသတင်းကြည့်တယ်ကွာဟာတော်တော်စိတ်ပြတ်ဖို့ကောင်းတဲ့ကောင်းလေကွာအဲ့ဒီအောင်ရေးရတာရခိုင်လူမျိုးနော်ငါတော်တော်အံ့ဩသွားတယ်ကွာအောက်ကတယောက်ကသူ့ဟာပြန်ရှင်းပြထားတယ်မင်းတို့ comment မှာတော့ဖတ်အဲ့လောက်ချင်းနေဆိုးရသလားလို့အေးဝမ်းသာစရာလဲပြောလိုက်မယ်ဒီနေ့အဲ့ဒီအာစာကလာ၉ယောက်မတာပေါ်သွားပြီ၁၂ယောက်ဖမ်းသွားတယ်အေးအေးရဒါပဲရပြီလားငါပြောရင်တိကြတယ်ငါတိကြပြောတယ်မင်းတို့ဆီကဘာမှလည်းမလို့မင်းတို့ငါဘာမှလာမယ်ရက်စားလဲလာမပေးနဲ့စားလဲလာမပေးနဲ့ငါစိတ်ဝင်စားဘူးငါအမှန်တရားတွေအကုန်ပြောတယ်အခုကိုကိုလိုင်းသွားတဲ့ကိစ္စငါပြောတယ်မြန်မာနိုင်ငံကနောက်ဆုံး philosophy အပိုင်းကိုသွားတော့မယ်ဘာဖြစ်သွားပြီလဲသိလားနှုတ်ဆုတောင်းတယ်လေဖျားရှစ်ခွင့်ပါလဲဆုတောင်းနေကြတာလေဟုတ်တယ်မလားပြတနာတရား5ပါဝိပတိတရား4ပါဟုတ်တယ်မလားမင်းတို့အခုမြန်မာနိုင်ငံကပြတနာတရား5ပါဆိုတဲ့ပြဿနာ5ခုတက်ပြီးတော့ပြက်နေပြီလေကဲ philosophy ဘိုင်းသွားတော့မယ်တငယ်ချင်းတို့မိတ်ဆွေတို့ညီကိုမောင်နှမတို့ပြောချင်တာကလေဝိတာလီပြက်အဲ့ဒါနဲ့ရှင်အနန္ဒာကိုဗုဒ္ဓလွတ်ပြီးတော့ဗုဒ္ဓမြတ်စွာဘုရားရဲ့တရားတော်တွေဟောကြားပြီးတော့တယောက်နဲ့တယောက်တတ်ဖြတ်နေတာတွေမယုံမကြည်ဖြစ်နေတာတွေမချစ်ခင်မနှစ်သက်မှုဖြစ်နေတာတွေကိုပပျောက်သွားအောင်လွတ်လိုက်ပြီးတော့ဝေတာလီငြိမ်းချမ်းသွားတဲ့အချိန်ကိုရောက်ခဲ့တယ်လीright ဝေတာလီဘလူးစီးတယ်ဆိုဘလူးစီးတာမဟုတ်ဘူးခုမင်းတို့လာရှိုးမှာတွေ့တာလीတည်နေတဲ့စစ်သားအလောင်းခွေးရပြန်စားနေဟိုအချိန်တုန်းကဆိုတောနဲ့ကြီးတွေလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်တွက်ကြည့်လीကွာအခုလိုမျိုးပြကြီးတွေတလောက်ကြီးကြီးမမကြီးမဟုတ်သေးဘူးအိန္ဒိယမှာအကြီးမားဆုံးကနလန္ဒတက္ကသိုလ်ပဲဗုဒ္ဓမြတ်စွာဘုရားရဲ့ဗုဒ္ဓဂါယာထက်ကိုကြီးတယ်ရှင်သာရိပုတ္တရာရဲ့နန္ဒဒီနလန္ဒတက္ကသိုလ်ကအကြီးဆုံးပဲလीကျန်တဲ့နေရာတွေကတွေ့တဲ့အကောင်ဘလောင်နေလမ်းမှာဆွဲကြိုက်ခံနေရတဲ့ဘဝဟုတ်လားအဲ့လိုသွားနေတဲ့အချိန်မှာဇေဒဝမှာညီတော်အနန္ဒာမရှိတော့ကုဒါသာဆိုတဲ့ယဟန်ကဗုဒ္ဓကိုရှောက်တာဝေတာလီဘာကြောက်ပြက်တာလဲအရှင်ဖျားတဲ့ရှင်းပြပြီနော်ဝေတာလီဘာကြောက်ပြက်တာလဲအရှင်ဖျားဆိုတော့ဗုဒ္ဓကဘာပြောလိုက်လဲဆိုဗျသနာတရား၅ပါးကြောက်ပြက်တာချက်တာတဲ့ဗျသနာတရား၅ပါးမှာပထမဆုံးဆွေမျိုးညာတိတိအတူတကွပူးပေါင်းနေထိုင်ချစ်ခင်ရင်းနှီးမှုမရှိရအောင်ပြက်တနာများဖြစ်ခြင်းတဲ့ခုနအာနာသိန်းနာနဲ့ဆိုင်သွားပြီနော်ဖက်ဒရယ်ထောင်မယ်တိုင်းပြည်ကတိုးတက်မယ်တတိုင်းပြည်တော့ဆွေမျိုးမောင်နှမတွေလीတည်သေးနေတမီသေးတောက်လို့မင်းတို့ပြောတာလीအခုဗုဒ္ဓတရားနဲ့ရှင်ပြပြီလीဟုတ်ပြီလားစာဖတ်တယ်ကွာအဲ့ဒါနဲ့ပြောပြအောင်မယ်ဆွေမျိုးမောင်နှမတွေအတူတကွနေထိုင်ခြင်းချစ်ခင်ခြင်းမရှိတော့ဘဲနဲ့ကိုယ်ကွင်းခြင်းခွဲခွာခြင်းလုံးမိမဆုံးဖမဆုံးဖြစ်ရခြင်းကအဲ့ဒါဟာညာတိဗျာဒနာတဲ့
နံပါတ်1နော်အဲ့ဒါနဲ့ဗုဒ္ဓကညာတိဗျဒနာဆိုတာအဲ့ဒီရဲ့စီလုံးညီညွတ်မှုတွေပျက်စီးသွားတဲ့အချိန်မှာဘာထောက်ဝင်လာလဲဆိုတော့ဘောဂဗျဒနာတဲ့ဘောဂဗျဒနာဆိုတာစီးပွားရေးလုပ်လို့မရတော့ဘူးတဲ့မစီလုံးမညီညွတ်လို့တဲ့စီးပွားရေးမလုပ်လို့မရတော့တဲ့အတွက်ချမ်းသာမှုကြွယ်ဝမှုလည်းမရှိတော့ဘူးတဲ့အကုန်လုံးလူဆင်းရဲတွေဖြစ်ကုန်တယ်တဲ့အဲ့ဒီလူဆင်းရဲတွေဖြစ်တဲ့အချိန်မှာနောက်ထပ်ပြဿနာကဘာလဲဆိုဘောဂပြဿနာတဲ့ဗုဒ္ဓ A B C D အဲ့လိုတိတိကျဟောတယ်နော်ကြော်မဟောဘူးအဲ့ဒါဗုဒ္ဓတရားရဲ့အာသာချက်ပဲခဲ့ကျမ်းနေမှာတွားကြည့်ကျွန်တော်မညာဘူးဆိုတော့ပေးကျင်တာကဗုဒ္ဓကအာဒီလူနဲ့တွေ့ငါဒါကြော်ဟောလိုက်မယ်ဒါမျိုးမရှိဘူးเนาะဆွေမျိုးညာတိတွေပျက်စီးသွားတဲ့အတွက်စီးပွားရေးတွေလုပ်လို့မရတော့ဆွေမျိုးညာတိဆိုတာခမားတို့ ਨੇ ညီကိုမောင်နှမတွေလောက်ပဲထင်တာခမားတို့ ਨੇ ခင်မင်နေတဲ့ပဝန်းကျင်ခင်ရဆွေမျိုးမင်းရဟင်းကောင်းဆိုသလိုပဲအဲ့ဒါလေခမားတို့ရဲ့ဆွေမျိုးညာတိတွေပဲဒါတွေအားလုံးကပျက်စီးပြုံးပါသွားတဲ့အတွက်စီပွားရေးလုံးလို့မရပဲဆင်းရဲကုန်တာတဲ့ဗုဒ္ဓကအဲ့ဒီလိုဆင်းရဲသွားရင်တဲ့ရောဂဗျဒနာအဲ့ဒီအချိန်မှာကတ်ယောဂဒီဝင်လာတယ်တဲ့ကျမ်းမာကြီးစောက်ရှောက်မှုတွေလူတူးနဲ့တူထိမ့်သိမ့်ရမယ်เนาะအခြေအနေတွေမရှိတော့ယောဂပိုးတွေပောက်ဖွားပြီးဝင်လာတဲ့အချိန်မှာမကုနိုင်မတနိုင်တော့ဘူးတဲ့အဲ့မှာထပ်တည်ရတယ်တဲ့ဤတော့အနန္တာကဝေတာလီမှာသွားပြီးတော့ငိမ့်အေးအောင်ပရိယွတ်နေတဲ့အချိန်မှာဒီမှာရှောက်နေတဲ့ယဟန်ကိုဗုဒ္ဓကရှင်းပြနေတာနော်သူ့ရဲ့ဥစ္စာအဲ့ဒါနဲ့အဲ့လိုယောဂါတွေဖြစ်တော့ဆွေမျိုးညာတိတွေလည်းမစုံဘူးတဲ့စီးပွားရေးလည်းလုံမရတော့အကုန်ဆင်းရဲနေတော့အဲ့ဒီယောဂါတွေကိုမကုနိုင်တော့တဲ့အတွက်ရောဂဗျဒနာတဲ့တေကုန်ကြရောတဲ့လူတွေအဲ့ဒီမှာအတ္တကိုအဲ့ဒီမှာရှိနေတဲ့ခံစားနေရတဲ့လူအချင်းချင်းပဲလူလေတွေရှိတယ်တဲ့ဗျာလူရောက်မာတွေရှိတယ်တဲ့ဗျာမြက်ခုံးမွေးပေါ်ဈေးကြံလမ်းလျှောက်နေတဲ့သူတွေလည်းရှိတယ်တဲ့ဗုဒ္ဓကဗမာလူပြောပြတာနော်ပါဠိလိုရှင်းမယ်ဆိုရင်ကျွမ်းကျင်တဲ့ဘုံကြီးတက်ခဲ့ပါဠိလိုပြောမယ်ဟုတ်ပလားအဲ့လောက်ကိုပြတ်သားတယ်ဆိုတော့အဲ့မှာဘာဖြစ်ဆိုဒိဋ္ဌိဗျဒနာဖြစ်လာတယ်တဲ့ဒိဋ္ဌိဆိုတာအမှားကိုအမှားမှန်မသိဘူးတဲ့အမှန်ကိုအမှန်မှန်လည်းမသိဘူးတဲ့အမှားကိုအမှန်လို့နားလဲတယ်အမှန်ကိုအမှားလို့နားလဲတယ်တဲ့အမှန်နဲ့အမှားအလင်းနဲ့အမှောင်မခွဲခြားနိုင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အသက်ရှင်တန်ရေးနဲ့ကြံတဲ့လူတွေကြိုက်တာဖြစ်ဆိုပြီးတော့တက်နင်းသွားတဲ့လူဒန်းစားတွေပေါ်လာတယ်တဲ့ဝေတာလီဖြစ်တာနော်အဲ့ဒါမျိုးအခုဗမာပြည်ဒါမျိုးဖြစ်နေတာနော်အဲ့လိုပေါ်လာတာအဲ့လူတန်းစားတဲ့ဘလူဖြစ်မလဲအခုလော်နေတဲ့လော်ပြီဒီကောင်တွေကိုလေခရိုနီလေးထမင်းတနတ်နဲ့ဒင်းနာတို့ဘရိတ်ဖတ်တို့တောင်ကျူးရတဲ့ဓာတ်ပုံတပုံမရှိပဲနဲ့ထိုင်လော်နေတာစစ်တပ်ကဆက်ဆံတာခရိုနီတွေဒီကောင်တွေကိုကျွန့်လို့ထားတာအဲ့ဒီကလော်တွေလေဒီကောင်တွေနမယ်တွေကလည်းစုံနေရောပဲဘာဒီမှန်းလည်းမသိဘူးဟုတ်ပြီလားအဲ့ဒီကောင်တွေကအမှားကိုအမှားလို့မသိဘူးတဲ့အမှန်ကိုအမှန်လို့မသိဘူးတဲ့အလင်းကိုအလင်းလို့မသိဘူးအမှောင်ကိုအမှောင်လို့မသိဘဲနဲ့အကုန်လုံးကိုသူ့အခွင့်အရေးတစ်ခုအတွက်တာလျင်အဲ့ဒီခံစားနေရတဲ့ခုနရောဂပြဿနာဘောဂပြဿနာညာတိပြဿနာဒါကြောင်းပြန်ပြောတာနော်အတဲ့ပြန်ပြောဆိုညာတိပြဿနာဘောဂပြဿနာရောဂပြဿနာအနေနဲ့ဒိဋ္ဌိပြဿနာတဲ့နော်တရားဓမ္မကောင်းတွေကိုကြင့်ကြံအားထုတ်ရမှန်းမသိဘူးကြင့်ကြံအားထုတ်ရမစောအာဟို MND ကတတ်နေတယ်မင်းပြောပါမဟုတ်ဘူးလူသားဆန်နဲ့အဘိဓမ္မာတရားတွေမရှိတော့ဘူးအဲ့ဒီကောင်
တယ်လားအဲ့လိုဖြစ်တာတဲ့ဒိဋ္ဌိပြဒနာအဲ့ဒီလိုဒိဋ္ဌိပြဒနာကြီးထွားလာရင်သီလပြဒနာမရှိတော့ဘူးတဲ့စောက်ထင်းရမယ်ကျင့်ဖို့အသက်တည်း rule တွေ regulation တွေမရှိတော့ဘူးတဲ့နောက်ဆုံးမအေဟိုတာတာအဖေဟိုဟိုတာတာအဖေကတာဟုပြန်တတ်တငယ်ချင်းတွေမြှောက်ပေးပြီးတော့မောင်နှမတွေကိုပြန်တတ်ပြီးတော့အိမ်တွင်းချင်းချင်းချင်းဓမြတိုက်အကုန်အဲ့လိုဖြစ်ကုန်တာတဲ့တီလပြဿနာမရှိတော့ဘူးတဲ့ဒါကြောင့်မြန်မာနိုင်ငံကဆွေမျိုးညာတိများပျက်စီးခြင်းဒုတိယကစီးပွားပျက်စီးခြင်းတတိယကယောဂဗယထူပြောခြင်းစတုထကအမှားအမှန်မသိတဲ့ဒိဋ္ဌိအယူဝါဒလွှမ်းမိုးခြင်းပြင်စမကစောက်ထင်းရမယ်ကျင့်ဝတ်တွေကိုမစောက်ထင်းနိုင်တော့တဲ့အခြေအနေရောက်နေပါကြောင်းဗုဒ္ဓမြတ်စွာဘုရားဝေတာလီကိစ္စညီတော်အနန္တာသွားပြီးတော့ဆောင်ရွက်နေတဲ့အချိန်မှာဇေဒဝမှာလျှောက်တော့ဤယဟန်ဤမေကွန်ကိုဤတို့ဖြေခဲ့ပါကြောင်းကျွန်တော်ကိုရှယ်လေးပြန်ပြလိုက်ရပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ကိုရှယ်လေးပါချစ်တယ်ပြန်လာမယ်အားလုံးနဲ့တွေ့မယ်ຢာတူးမယူလှုပ်ပေးနိုင်တာလှုပ်ပေးမယ်ကျေနပ်လားဗျာ